ကျမချစ်တော်ယောက်ျားများအခုကလေးတွေဟာခွင်းတွေကိုတော်တော်ကြိုက်ကြတာပဲဟုကျမတွေးခဲ့မိသည်ခွင်းကလေးတွေကိုရွှေပြောင်းချိန်ပြီးတက်နိုင်တော့ချုပ်ဝိအီကိုတားလိုချင်တော့ကအထက်ပါစကားအတိုင်းကျမညင်းညူမိတော့လဲတားအတွက်ဝယ်ပေးခဲ့ပါသည်စတီခွင်းကလေးများချိတ်ဆက်တွဲထားသောဟန်းချင်းကိုတားလိုချင်တော့ကလည်းတားကိုချိတ်ခင်မြဲနှိုးစွာမျက်ဆောင်ထိုးပြုတ်ရည်လျက်ဝယ်ပေးခဲ့သည်ပခုံးနှင့်အိတ်တွေမှာခွင်းကလေးတွေတက်ထားသောဂျာခင်အင်ကြီးခက်ဆန်းဆန်းကိုမှတားကကြိုက်သည်ဆိုပြန်တော့လဲအောက်တသက်ဖြစ်သားအတွက်ဝယ်ပေးခဲ့ပါသည်သို့တော်သားကနှစ်ပေါက်ဖောက်ပြီးနှစ်ကွင်းတက်ချင်သည်ဟုအရေးဆိုလာသောအခါမှာတော့ကျမအသက်ရှူဖို့မီလီယောသွားလောက်အောင်ပင်လန့်ဖြန့်သွားမိပါတော့သည်ကြံကြီးဆက်ရသားရဲ့နားဖောက်တယ်ဆိုတာမိမတွေလုပ်ပါကျမရင်သက်ရှူမောပြောပြီးတော့သားကအငင်းငယ်မှုန်တီတီမျက်နှာဖြင့်ကျမပခုံးကိုတူလက်သည်ဖြင့်ခပ်ပွားပွားထိုးလိသည်ဟိုရှိခိကယောက်ျားတွေလည်းနှစ်ပေါက်တွင်နေပဲမလားအမီကတိကသက်ပြောတော့သား၏စင်ကြင်စကားကြောင့်ကျမမှာမြဝတီမင်းကြီးဦးစားတော့ဦးစားကိုပင်ပြန်မြင်အောင်ကြည့်ရမလို့လို့တီဘောမင်းကိုပင်ပြန်မြင်အောင်ကြည့်ရမလို့လို့ဖြစ်သွားရသည်။ဒါမိမရှာလေးဖြစ်မလာအောင်ဒီအတွက်ဒီရတီစောင့်ကြည့်ထင်းသိမ်းလာခဲ့တာအခုမှပဲဒါကမိမရှာလုတော့မလို့လားဟုကျမစိတ်ငြင်းယူစွာရေးမိတော့ဒါမျက်နှာရဲကနေနေသွား၏။မိမိညခွင်းဝတ်တာမိမရှာရင်မဟုတ်ပါဘူးမိမိရဲ့ယောက်ျားရှင်မကြီးရေကိုခန္ဓာရောစိတ်တက်ရောကျန်တလားမမင်းနဲ့ဒါဖြစ်ဘလို့လူမျိုးတွေလဲဒါသားကသူ့ကိုတရားခံစစ်စစ်တီချင်းကတခုမှမပြေတော့ပါအဆိုးတော်ဒီလားရုပ်ရှင်မင်းသားဒီလားသားခဏခဏပြောဘူးတော့ Eros Image တို့ Vanilla Ice တို့ကနှခွင်းမြတ်တက်ထားကြလို့လားအသက်38နှစ်အရွယ်မိခင်နှင့်18နှစ်အရွယ်သားကြီးကြကမျိုးဆက်ကွာဟမှုသည်ဒီလောက်တောင်ကြီးမားနေခဲ့လိမ့်မည်ဟုကျွန်မမျှော်လင့်ခဲ့မိပါ Grinding Minda Stephen Single E သဘင်ပုံစံအတိုင်းစပင်ခက်ရှိရှိကိုနောက်ဘက်မှာစုကြည့်ထားသည့်ပုံစံခေစားတုံးကပင်ကျမကလေးတွေပေါ်နားလည်ခံစားရရပါသေးသည်ယခုကိစ္စမှာတော့လုံလုံးသည်ဟုကျမထင်သည်ညခွင်းကြီးဝှက်လိုက်ရမှာတော့တားမှာဘာရီမြန်ထူးခြားပြောင်းနှောက်လာမှာမလို့လေတားရဲ့ပူလာလာမယ်ထင်လို့လားမိမိကရောတားညခွင်းဝှက်ရင်မိမိမှာဘာရီမြန်ထိခိုက်နစ်နာလာစရာအကြောင်းရှိလို့လေအမလီတော်ရှိပါတကောတခြားကလေးတွေမလုပ်တဲ့ထူးထူးဆန်းဆန်းခက်ကြံကြောင်အလုပ်ကိုတားအလုပ်တယ်မိမိကိုလူတွေကဘာပြောကြမလဲကိုသားကိုယ်တိုင်ကိုမထင်းချုံနိုင်တဲ့မအေးဖြစ်သွားမှာပေါ့ကလေးကချီလိုလိုလန်တည့်ရဲ့လိုလိုခစ်ကိုအရွက်တိုက်တဲ့ဝစ်စားစီရင်မှုကိုမိမိဘလို့လုပ်ပြီးတဘောတူနိုင်ပါမလဲဒါရဲ့ဆက်စရာကြီးကျမကလေးတန်ပြပြဖြစ်ချုံမွေရန်စူးစားစေဒါကဖြုံးကနေထိုင်ရင်ထိုင်ရမှထားသွား၏နောက်ဝင်းဝေတာဆက်စရာမဟုတ်ပါဘူးမိမိရဒါပေမဲ့မိမိရှက်တယ်ဒါဒါကခလန်းလန်းရောက်သွားပြီးမှကျမဘက်သို့မကြည်မချမ်းနှမ်းကြည့်သည်ဘာဖြစ်ဖြစ်ဒါကတော့ဝင်မှာပဲဒါသူများပစ္စည်းခိုးရလည်းမဟုတ်ဘူးမိမိသူများကိုနှောက်ရက်ပေးရလည်းမဟုတ်ဘူး။တားမှဒီလောက်တောင်လှုပ်လှုပ်ခွင့်ရှိတယ်။ဖီးယားရေကျမတော့သာတကြီးသားကိုကြည့်မိသည်။ဝေရရင်ဝကြည့်ဝစ်လာနဲ့တပြိုင်တည်း။တာမီမိထောတာကိုတိသွားစီရမယ်။တားကတကားကိုအတန်ကြီးအောင်ပိတ်ဖြစ်ခဲ့ပြီးထွက်ခွာသွားတော့အခါကျမဒီခြေပြားလက်ပြားတွေအေးဆက်လျက်ရှင်တန်းလဲလျက်တုံရင်စွာကျဉ်းခဲ့ရသည်။တညက်နေခင်းလုံးကျမတော့သာနှင်းဆွရင်တော့ကပူပေါင်းခန်းစားလျက်စိတ်ထဲမှာတင်းချက်နေခဲ့သည်။ပြန်လာရင်တားကိုနှကွင်းကြီးတန်းလန့်နေမြင်လိုက်ရလိမ့်မလား။သူ့အဖေမြင်သွားရင်ဘယ်တော့ဒေါသကြီးလိုက်လိမ့်မလဲမင်းအုပ်ထင်းမှုညံ့လို့ဒါအခုလိုဖြစ်ရတာဟုကျမအပေါ်မှာမြန်ပြစ်တင်စုပူလိမ့်မလားသူ့အဖေပြင်မှပြန်လာတော့လဲဒါအကြောင်းဖွင့်ပြောထားလိုက်ရကောင်းမလားသူ့မဟုတ်သားကြီးနဲ့ခွင်းကိုမြင်မှသူတို့သားဖအချင်းချင်းစင်ရင်ရှင်းစီဒီကပိုကောင်းမလားအတွေ့များဖြစ်ချီတုံချတုံဖြစ်နေတော့သည်သူကဖြစ်ကျမစိုးရင်တော့ကကိုရိတ်စားမိဖို့ဝေးစွာသူ့ချက်တူရီအဲချက်တူရီလောင်ရင်တခုအနည်းနာမှာအလုရှုပ်ရရှိသည်မိရေဒီမှာရေခွက်ချီလဲမှောက်လို့အတောင်နေလဲဆိုရွှဲလို့ဒီလောင်အင်ကိုဘသူကင်သေးလဲတားမြက်အစာကျွေးဖို့ကင်မိသေးတလားမသိဘူးဆိုဆွနေတော့ငှက်တောင်ဝဲငှက်တောင်ဝဲများကိုလက်ဖြစ်ပုတ်တဲ့ရင်မောင်ကကျမစီလက်မကြည့်ပဲမိ။အိုးမောင်သားလားချက်တူရွေးကိုအစာကျွေးဖို့တတိတောင်းရမှာမဟုတ်ဘူးသူ့ပြက်တနာနဲ့သူမောင်ကဖြက်ခနဲလှမ်းကြည့်သည်မောင်မြဝန်းထဲမှာဖခင်တယောက်ကြီးဆွရင်တော့ကောက်ကိုကျမမြင်ရ၏ပြက်တနာဟုတ်လားဘာပြက်တနာလဲတားဘာဖြစ်လို့လဲထိုအချိန်ဒီတားရီနှခွင်းကိစ္စကိုမောင်အားဖွင့်ပြောရင်အထင်တော်ဆုံးအချိန်ဟုကျမယူဆသည့်အတွက်ကျမပြောပြလိုက်ပါသည်ကျမကြိုတင်ဆွေးရင်ထားသလိုမောင်ဒီဒေါသမထွက်သွားပါအနေငယ်အံ့ဩမျက်နှာကိုချက်ချင်းပြင်လိုက်ပြင်လျက်ခက်တွေတွေစဉ်းစားရင်ပြုံးပင်ပြုံးနေသည်ထို့နောက်သူငှက်လောင်ရင်များနှင့်အလုရှုံနေပြန်သည်တားပြင်လာသောအခါတားရီနားကိုအရင်ဆုံးကျမလှမ်းကြည့်မိ၏အောင့်ထားသောအသက်ကိုလှည့်၍အာရပါရအသက်ရှင်ပြီးလောက်အောင်စိတ်ပေါ်ပါသွား၏ကျမဆိုရင်တလို့တာရင်နာတွင်နှခွင်းတန်းလန်းရှိမနေပါကျမကဤကိစ္စကိုဘယ်တော့ဘယ်တော့မှမဆွေးနွေးခဲ့ဘူးတလို့ပင်မိပြောက်ထားခြင်းဤသို့တော်မောင်ကထမင်းစပွဲတွင်ဤကိစ္စကိုအစဖော်လိုက်လေသည်
သားကနှစ်ပွင့်ဝှစ်ချင်တယ်လို့မိမိမိကပြောတယ်ဟုတ်သလားသားသားကမှုတ်တီမျက်နှာထားဖြင့်မျက်လွှာချလေးရဲ့ဟုတ်ကဲ့ဟုမပွင့်တပွင့်ရေရွတ်သည်ဘာဖြစ်လို့ဝှစ်ချင်တာလဲမောင်တန်ကခက်တီတီဖြင့်ကျမဒီသားအတွက်စွရင်သွားမိကပြောလိုက်မိမှာမှားလေချင်းဟုနှောင့်ထားရမိသည်သားကတော့ကျမထင်တယ်လို့ထစ်အားတွန်းဆုတ်ခြင်းမရှိဘဲခက်ပေါ့ပေါ့လေးတန်းဖြစ်အဖြစ်ပေး Fashion သဘောလောက်ပါပဲဖေဟာစပင်းပုံစံထွင်းတယ်လို့ဒီဇိုင်းအသစ်နဲ့အင်းကြီးအထည်ကိုသဘောကျမိတယ်လို့ပါပဲ။မောင်ကမျက်မှောင်ကျုပ်လိုက်။မင်းဒါကိုတတလုံးဝတ်သွားပါမယ်လို့ခတိပေးမလား။ဒါသည်သူ့အဖေကိုစကနင်းမော်ကြီးကတွတ်ဆုပ်သွားလေ။အဲ့ဒါတော့ဖေပြောနိုင်မလဲဖေဖေ။တကယ်လို့ဒါစကားမဆုံးသေးမီမောင်ကပခုံးတို့ရဲ့ပြုံးသည်။ Fashion ဆိုတာခဏပါပဲ။မင်းပဲတတလုံးဝတ်နိုင်မလဲ။ဒါနဲ့အခုထိတော့မင်းဝတ်ချင်နေတော့မယ်ပေါ့။ဟုတ်တယ်ဖေဖေ။နကွင်းကြီးနဲ့မင်းကိုမင်းမရှက်ဘူးဆိုတာသိကြရဲ့လားကွာ။ယောက်ျားစိတ်ဆိုတာခက်သားမိရဲ့ကိုဘက်ကတရားရည်လို့ထင်တဲ့ကိစ္စမျိုးကိုသူများဘလောက်တတာလုပ်ပြလိုက်ရမှပြီးမှမှားသွားရင်တိတ်တိတ်ကြိတ်ခံတတ်တာမျိုး။ဥမာမောင်ဟတ်မွေးတယ်လို့ပေါ့ထုတ်လားမောင်။ကျမမျက်ဆောင်ထူတော့မောင်ကအတာပြုံးရေးတိတ်ဆိတ်နေသည်။ဇောထိကဗီရင်ချက်မှာဆိုထားတယ်မိရဲ့။မိမိဤအိမ်၌စင်စစ်ကောင်းကျိုးမင်္ဂလာဖြစ်စဉ်တုန်းကခိုးကို၎င်းထို့အတူဥရောင်းကို၎င်းကြေးကို၎င်းတရကာကို၎င်းမပြတ်မွေးမြူရ၏တဲ့ထိုစကားကိုထပ်ပါထပ်ကရေရွတ်လျက်ကမောင်သည်ကျမတို့အိမ်သို့မှမျိုးပေါင်းစုံလင်စွာတည်ယူလာခဲ့သည်ပထမတော့ကြက်ကြီးရေတကောင်နှစ်ကောင်ထို့နောက်တော့လှပလုံးလို့ဟူသောအကြောင်းများချက်ဖြင့်တောင်းချီတကောင်ထို့နောက်စကားတက်လို့ဟူသောအကြောင်းများချက်ဖြင့်တာလီကထို့နောက်ရှိကြီးနှစ်ကောင်ဤသို့ဖြင့်ကျမတို့အိမ်သည်နှစ်ပေါင်းစုံပြုံမြူရဥယျာဉ်ချင်းကြီးဘဝတို့ပြောင်းလဲသွားတော်သည်ရှိစုမစုခြံဝန်းချင်းချင်းကလေးမှာဤငှများသည်ဘလူမျက်နှာချထားမည်ရီးဟုအောင်မတွေးခဲ့သူလိုချင်ပြီဆိုရင်စုဝယ်လာတော်သည်ကြောင်ကြိုက်အသေးအကြီးတစ်ပင်မှာတွဲလဲချိလိုချိအိမ်ခန်းထဲတွဲလိုချိလိုချိတစ်ခါတစ်ခါငှက်ချေးတွေကမြင်မကောင်းရှုမကောင်းငှက်ကိုချက်တော့မောင်သည်ငှက်ချေးကိုတော့အရှင်ရှာတတ်ရှိသည်ပြီးရေမင်းငှက်တွေကိုလှုပ်ဆန်းမအောင်ကထိုအချိန်မှာတော့ငှက်တွေအလုံးသူ့ငှက်မဟုတ်တော့ကျမငှက်တွေဖြစ်သွားသည်။လောင်ချက်အိမ်မှာဖြန့်ခန့်ထားသောစကောဝိုင်းတွေကို၃-၄ရက်တခါဖြုတ်လျက်ချင်းညော်အမိုက်တန်းစင်ပေးရသူကကျမသာဖြစ်သည်။အဲ့တဲ့ရီလာချိန်၌ခုံယူဝင်ကြောစွာပြတ်တာပြောဆိုနေတဲ့တော့ငှက်အလုံးသည်သူ့ငှက်တွေကြီးသာဖြစ်သွားပြန်သည်။ချွေကလေးရေခဏဆောက်ပါအောင်လို့ပြောလိုက်စမ်းပြောလိုက်စမ်းကျွတ်ရွေးကလေးဤမပိတပိအတန်များကိုနားထောင်ကသူတဟားဟားရီမောသဘောကျနေတတ်သည်။ဟောတာကကြက်တော့လို့ခေါ်ရဲမိရဲ့သူ့ကိုကို350နဲ့ရလို့ဝယ်လာတာကြီးစမ်းမအောင်သူ့နှုတ်တကြီးမလာဘူးလားကျမဖြစ်ကောက်ချိတ်ချိတ်နှုတ်တကြီးကိုနည်းနည်းမှစသည်ဟုမထင်မိပါစိမ့်ပြပြအသွေးရှိသောကြက်တူရဲ့တသိကလေးများကိုတော့ကျမသဘောကျသည်ကြီးကျုပ်ဟုခေါ်သည်ထင်ပါရဲ့ကျမကောင်းကောင်းမျိုးစားမခွဲတတ်ပါကျမတိတိကအငှက်အားအလုံးသည်အစားအစာကိုစီးမရှိကဲမရှိထိုးစိတ်ရာပေပွားအောင်စားတတ်သည်ရှိခွက်နှုတ်ခမ်းကိုနှုတ်သီးဖြင့်မထီထီအောင်ချိန်လေရဲ့ထိုးစိတ်မှောက်လဲပြစ်တဲ့သည်အစာကြည့်ရန်နှောင်ချိတ်တန်ချောင်းကလေးအကြားတွင်လက်ထက်လိုက်ရင်သူတို့ကအရင်ဥအောင်လက်ကိုဆိတ်ဆွတ်တတ်သည်ကျမနှိမ့်ငက်တွေဘယ်တော့မှမတည်ပါမောင်ကတော့နည်းနည်းယုံမသွားမီတခါယုံစင်းအပြန်တခါအစာကြွေးလေးရှိသူဖြစ်ရလားမသိစင်နာနူးညစွာလဲကင်တွယ်တက်ရလားမသိမောင်ကငက်တွေကချစ်ကြသည်နောက်ဆိုင်ကိုဖွင့်၍မောက်လက်ဖမိုးကိုတကားပေါက်အဝကလေးမှထားလိုက်ရင်လက်ဖမိုးအပေါ်ခုန်တက်တဲ့သည်ကိုကြတော့ကတော့မောက်ပခိုးပေါ်မှာနား၍မောင်းနှင်အတူအိမ်ထဲမှာတခန်းဝင်တခန်းထွက်လိုက်ပါသွားတတ်သည်မောက်လုံးငှက်တရိတ်ဆန်ဝါသနာရှင်များအိမ်သို့ရောက်လာရင်တော့ကျမတို့အိမ်သည်ရင်းခုန်တန်းရှင်မောတန်တို့ဖြစ်ဆူညာစီကားနေလေသည်ယောက်ျားတို့၏ဝါသနာကတော်တော်ဆုံးလင်းသည်ဟုပြောရမည်တချို့ကခွေးမွေသည်တချို့ကယုံကလေးတွေမွေသည်ခြားခြားပပစဖက်ကြီးမွေမျိုးကိုမွေးမြူထင်းထင်းထားတော်လူတအူးကိုပင်ကျမတွေ့ဘူးပါသည်။မောင်ကမွေမမွေးလို့တော်ပါသေးရဲ့။မွေကိုသာဝါဒနာပါရင်ကျမတို့လင်မယား꿰ကြလိမ့်မည်ထင်သည်။ယခုကိုပဲမောင်ကြီးငယ်များကိုကျမစိတ်ကုံလာပြီ။တကောင်းနှစ်တကောင်းတကြီးကြီးတကြကြအတန်ပြူအော်မီတန်ကတစ်မျိုး။တောင်မန်ကိုတစ်ဖြက်ဖြက်ခက်လျက်တစ်သားတန်းကိုကုတ်ချစ်တန်ကတစ်မျိုး။လောင်ဝေနီယံကိုနှုတ်သီးဖြစ်တထောက်တော့ထိုးစိတ်တန်ကတစ်မျိုး။လဲဆန်မွေးများထဲသို့နှုတ်သီးဖြစ်မရအရာထိုးဖွား၍တကိကိအော်မီတန်ကတစ်မျိုး။အိမ်မှာတဏီကုံနေရတော့ကျမတက်တော့ထိုတံများသည်နာကြီးစီရတာဖြစ်သည်ထိုးထက်ပိုရွေးဆိုသည်ကခြံဝင်းထဲမှာရှိကြီးနှစ်ကောင်ဤအော်တံဖြစ်သည်ဒီလောက်ဆူညံသောအတံမျိုးကိုသူတို့မို့အော်တတ်သည်ရွှေရောင်နှင့်အစင်းရောင်ဂျော်ရှယ်လေးရဲ့လှပသောဒေါင်းငှက်ကြီးကတော့ကျမကိုအတံဖြစ်ဒုက္ခမပေးပါသို့တော့တစ်ခါတစ်ခါတစ်ပင်ပေါ်မှာခဏလှုပ်ထားပြီးလျှင်
ตัวก็โฮเอ็นดีเองคงเป็นกู้จริงดีดีทั้งที่เปรียบตัวยี่จอมามาเช้ากว่าเธอไล่ชายาดีเดียวเขาก็ชีดีดีไอ้เช้ามุ่งหูเนี่ยโอเคสูบูจะต้องเอ็นดีจริงดีกว่าจอมารู้ทั้งที่กูมีเนี่ยสิจานดีแล้วก็ที่จะขาดลายลายก็ไอ้เช้าเนี่ยมีเป็นอะไรไหมทั้งตาสุราเตะก้องสูบไปจอมามาทั้งที่กูขี้หน้าตาสว่าอยู่ที่ชีชีสาวสาวแบบนี้ทั้งตาสุราสามาสาวก้องยี่ล้านเห็นมาหูจอมามีดอกมังก้า ยันนั่นยังอยู่เพียงมีเอเยอะแต่มาสุราบ้าดาพี่ตุลูกกูเกาหลีดาไปอุตส่าห์กูพี่แกดีมองจริงอ่ะตัวเรื่องนี้มันอยู่ดีมาตุลูกกูเชื่อหูจะมาทิ้งแกมีดีแต่แกเรามองดีจะช้าตัวเรื่องจะใช้กังสุดโลสุดโลตัววัฒนาอายะมันอยู่แค่เช่นพี่เจ้าน้ำมาจะมาตียาดีมองดีอ่ะตัวเรื่องนี้กูจะเชื่อมันอยู่พิสูจน์ไม่แต่ย้อนสิ่งที่เจอหน้าพ่อจะดูมาหูไม่ใช่ดูจะส่งดูกะตัวกังบอลเราจะคู่จะเล่นเหรอหรือไม่มาเลยทุ่มอยู่สามสิบเดือนผู้สู
ောင်သည်မိမိအချင်းဟကိုဝဲခဲ့ရသည့်ဇီးနှုံးနှင့်တစ်ဖက်ကအကောင်အချင်းနှုံးအနေအမြာအရှုံးအမြတ်တွက်ချက်တက်သူမဟုတ်ကျမကမိမဘီဘီလဲလဲတော့ပစ္စည်းစင်းတော့ကွာချမှုရအရှုံးမြတ်တွက်ပြရင်မောက်စိတ်ဆိုးတက်ပြန်သည်အခုဟာကကိုအယောင်းဝယ်လုံနေတာမဟုတ်ဘူးကွာဒီစထိုးနိုင်လာတော့မောက်ကိုကျမစိတ်ပြရပေါင်းများလာပြီပေါင်းလုံးမောက်လုံးစားသည်တောင်ချိုက်ဖို့ငှက်ဖို့ငှက်စားဖို့ဆေးဖို့တို့နေပြီးကုန်တလောက်ရှိနေပြီကျမသာအိမ်မှာနေအိမ်မှာနေရင်တစ်လက်တစ်ဖက်တစ်လမ်းမှာစီးပွားရှာတတ်သူမဟုတ်ခဲ့ရင်ကျမတို့မိသားစုမောက်ခင်များနှင့်အတူတီးရွယ်များကိုဝေးများစားတောက်နေရုံရှိလိမ့်မည်မောင်ကိုကျမဈေးအတွက်ထွက်ပြတိုင်းကျမတို့ရန်ဖြည့်ုံမှရန်ဖြည့်ုံသာလျင်ရှိလေရဲ့အမောင်အချို့ကိုလုံးဝမပြုတ်ပြင်းသောအခါမောင်နှင့်မောင်ငယ်များကိုကျမပြစ်ထားကြည့်လိုက်သည်သို့တော်တကယ်တမ်းတော့မောင်၏အိမ်တော်ရေးသစ္စာနှင့်လူမှုရေးဖြောင့်မတ်ယူသားမှုကိုကိုယ်ယူမမောစွာမြင်နေရပြန်တော့မောင်၏ဝတ္တနာနှင့်အချက်အကျင့်ကိုကျမခွင့်လွှတ်ရပြန်သည်မိမင်းလိုဖြစ်တော့နဲ့စုဘူးတဲ့တဲ့မိမမျိုးဟာလေငါနဲ့ရောက်ဖို့မကောင်းဘူးသီလားမောင်ကမျက်နှာထိမျက်နှာထိုင်ပြောရင်းကျမထောင်းခင်းနဲ့ထောက်ပွားသွားတည်း၏အမေရှင်ခကျပ်တုတ်ကိုဘသူနဲ့မြန်ပေးစားခြင်းလို့တော့မရေငယ်ယူတတ်တဲ့ယောက်ျားမျိုးနဲ့ပေးစားခြင်းနဲ့သူစကားအောက်တွင်ကျမ၏ဒေါသများကွယ်ပြောက်ပြင်းစင်သွားရလိမ့်စိတ်တော်သက်စိတ်သက်သာရာရမှုဖြင့်ကျမငြိမ်သက်တိတ်ဆိတ်သွားသည်ကိုကျမစီဆိုးသွားသည်ဟုမောင်ကထင်ခဲ့ဘူး၏ကို့မှာအားနည်းချက်ကြီးအများကြီးပဲနော်မိကျမကိုခံငင်းရေးဖြင့်ချော့မှုမလိုလိုနည်းရဲ့အေးဆွေးစွာမှောက်ပြောလျင်ကျမချက်ချင်းရှင်မောလိုက်မိသည်အများကြီးတော့မဟုတ်ပါဘူးဒီတစ်ခုရဲ့ပါမောင်တို့အားလုံးတမျိုးတစ်ပါးသာစီစိတ်ပြည့်စရာကောင်းတာကြည်ကြီးပါပဲဟုကျွန်မပြောမိသည်မောင်တို့အားလုံးဆိုတာဘာတူတည်တော့အိုးကျွန်မဘီနာကယောက်ျားတွေပေါ့မောင်ရဲ့မောင်အဖေရဲ့မောင်အဖိုးရဲ့လေဒါပေမဲ့အမှန်တိုင်းဝင်ခံရရင်ကျွန်မသူတို့ကိုချစ်တယ်မောင်ကစိတ်အေးသွားဟန်ဖြစ်ခက်ဟဟဟီအရသမားများကိုအလွန်မုန်းတိတဲ့တော့ကျွန်မဒီမောင်ဖေဖေကိုတော့အလွန်ချစ်ပါသည်ဖေဖေဒီအငိမ့်စားရင်းနဲ့တွင်တူဖို့တယောက်ဖြစ်သည်အလွန်အေးစိတ်သိမ်မွေ့သူတယောက်ဖြစ်သည်လောက်အောင်ငယ်သားကိုစကားပြောသည်ကအစလေတန်တူတူနှင့်ညဉ့်ညံ့စွာပြောတတ်၏။သားနှင့်မယားပေါ်မှာတာဝန်ချီသောအိနာဦးစီးတယောက်၊လှုပ်ပေါ်မှာတာဝန်ချီသောရာရှိတယောက်။ဆက်ဆံရေးပြည့်ပြတော်လဲစီစနစ်ကြကြဖြောင့်မယ်ယူသားသူတယောက်ဖြစ်သည်။ဖဖေးဤတစ်ခုတည်းသောအားနည်းချက်ကြီးကြီးမှာအရက်ကိုနှစ်ချိုက်စွာတောက်တက်ခြင်းမင်းဖြစ်သည်။အလုလုစင်ကအရက်ကိုချင်းချင်းစွာစီကန်းထား၍တောက်ခဲ့သောဖဖေးသည်အငိမ့်စားယူပြီးနောက်တော့စိတ်ကြိုက်လွတ်လွတ်လပ်တောက်လေသည်။ဖေဖေဒီတခြားအရသမားများနဲ့မတူပဲအရမူးလင်အလိုသဘောကောင်းပြီးရရောတတ်သည်လူလေကြတော်မောင်သည်ဖေဖေထံမှအခွင့်အရေးတစ်စုံတစ်ခုတောင်းလို့လင်အရမူးချိန်မှာတောင်းတတ်၏ထိုအချိန်မှာဖေဖေကမောင်တောင်းသမျှပေးတတ်၏မောင်နီတူလူလေကြတော်သားကသူ့အဖိုးကြောင့်ကိုမောင်ထက်ပို၍သိရ၏အရနည်းနည်းမူးတုံးမှသူပြောတဲ့စကားတွေကိုဖို့ဖို့အကုန်မှတ်မိရဲ့ဒါပေမဲ့တော်တော်မူးနေတုံးမှပြောတဲ့စကားတွေကိုဖို့ဖို့ကမိကုံရောတခါတော့ကဖေဖေသည်မိတ်ဆွေအရာရှိတို့ကမိမိအိမ်တို့ထမင်းစားလာပါရင်နေ့ရက်အတိအကျဖြစ်ဖိတ်ခဲ့ဘူး၏ထိုမိတ်ဆွေကလည်းအတိအကျရောက်လာခဲ့၏သို့တော်ဤကိစ္စကိုမိမိကလည်းမသိဖေဖေကလည်းမိမိကိုပြုတ်ပြတ်ထားရလောက်အောင်မမမိခဲ့မိတ်ဆွေကိုအခန့်စကားပြောနေရင်အချိန်တွေကုန်သွားခဲ့၏နောက်မှဖေဖေထမင်းစားချိန်ရောက်၍စာလန်ဟန်ရှိမှခမရထမင်းစားခဲ့ပြီလားစားသွားပါလားဟုလောကိုလို့တော့မှထိုမိတ်ဆွေကရှင်မောလေသည်ကိုဘအောင်တို့ကတော့လုတ်ပြီဗျာခမရပဲကျွန်တော်ကိုဒီနေ့နေ့လေထမင်းစားဖိတ်ထားခဲ့တာလေထိုအခါကျမှမိမိရောဖေဖေရောအာနာပါနာဖြင့်မရှိရှိရာကိုခမန်းကရန်ဆီစဉ်ကျွေးရလေသည်ဖေဖေကိုရင်းနှီးချစ်ခင်သောထုံမိတ်စေသည်ခေါင်းတရရန်နှင့်အဖေအကြောင်းကိုပြောပြမဆုံးနိုင်အောင်ရှိသည်ကျုပ်ကအစကတော့ဘာမှမပြောဘဲနှက်ပြန်သွားမှုလို့ပဲဗျဒါပေမဲ့ဒီလိုမှတ်လောက်သားလာအောင်ဖြစ်စေခြင်းလို့အာမနာပါမနာတတိပေးလိုက်ရတာပဲဒါကတော့အဖိုးထံမှယုတ်တိရဲ့သူတောင်းချင်တာတစ်ခုခုရှိနေအယံမိုးစင်ကသူ့အဖိုးကခရီးပေးခဲ့ဘူးဆိုလို့ဟန်ပန်ဖြစ်
ရှောင်းတောင်းတက်လေ၏ဖူးဖူးကဟိုတင်းနင်းရကပြောတော့တားကိုရက်ကန်တစ်ခုဝယ်ပြီးအောင်မယ်ဆိုဟေးငါပြောမိလို့လားကွာဟာပြောရည်လေးဖူးဖူးကတော့လှုပ်ပြီးအေးအေးရမရမပေါ့မိယာရမပေါ့မိမိကပြပြရက်ကြိုက်တဲ့ရက်ကြိုက်တဲ့ဒီကိုဆန္ဒစွာအင်းထားအရှက်အမျိုးအစာကောင်းကောင်းပလင်းလိုက်ထားပြီးတိုက်ဖူးသည်ပြပြဒီတယောက်တည်းအရက်တော့ရမှာပြင်းသည်ဟု၍ဆိုင်မှာတော့တောက်တော့ကြောင့်နောက်ထပ်ဝယ်မထားတော့ပြီအရက်ဆိုင်သွားကနေရင်ဖေဖေရေချင်ကိုမှတ်ရမိမိကပတ်စံအိတ်ကတ်ထဲပတ်စံထည့်ပေးလိုက်သည်တခုထူးဆန်းဒီမှာဖေဖေဒီအရက်ကိုဘယ်တော့မှအကျွေးတောက်လို့မရှိပါတီပတ်စံကုန်သွားရင်ခက်ခက်ခက်ပြေးထပြန်လာတတ်သည်ထိုအခါမျိုးတွင်တော့ဖေဖေနဲ့မိမိစကားပြောတာသူကြုံဘူးရသည်ဟူမှောင်ကျမကိုပြပြခဲ့ပူပါသည်အရက်မူးစဉ်မိမိနှိမ့်ရန်ဖြစ်တိုင်းအဖင်ကိုလေးရှိသည်တဲ့ဘခင်လေးရာကျွန်တော်ကိုအရက်လေးတော့ဝအောင်တိုက်ပါဗျာမိမိကမျက်ရည်ချမရှိမောကမျက်ဆောင်ထိုးလျက်အိမ်မှာအမြဲတင်းထားလေးရှိသောဝီစကီကိုထွက်လာလေလူလည်းမသိဘူးသူများကြရင်ထမင်းတော်ဝအောင်မကြွေးဘူးလို့လူတွေထင်အောင်ပဲမနှမိုးလင်းတော့ဖေဖေဒီညကမိုးပြီးငိုကြဲ့သူမှသူမဟုတ်တယ်လို့ပင်ခက်တီတီမျက်နှာပြင်းနေရှိနေတတ်သည်ဖေဖေတို့တမျိုးလုံးတစ်စွေလုံးအရက်တော့သူမှဖေဖေတယောက်ထဲသာရှိသည်ဟုမောင်ခါပြောဘူး၏ဟုတ်ပါလိမ့်မည်ဖို့ဖို့ဒီဖေဖေရှိရာရှင်နေချောင်းတို့လာတိုင်းဖေဖေအရက်တော့ဒီကိုရှုံချလေးရှိကကျမမချက်အခဏအကြုံကြုံဘူးသည်ဒီဂရီလေးရအလုတ်ကလေးကကောင်းဟန်ချပန်ချဆိုတော့အရက်တောက်ပြီးပျက်စီးပြီပေါ့ကွာတဲကောင်းအခုနေမင်းမိသားတည်သွားရင်ဘယ်လောက်များငိုလိုက်ရမလဲရီစီယာကောင်းကြီးဒီမှာဖေဖေအရက်တောက်တက်သွားဒီကိုပေါ့ပွားလုံးဝမသိပဲတည်ဆုံးသွားရခြင်းမျိုးဖြစ်သည်ဖေဖေအရက်ဆက်တောက်ဒီမှာအသက်45နှစ်ပေါ့ပွားဆုံးသွားဒီမှာအဖေအသက်60အရွယ်ပင်စင်ရကားစသို့တော်ထို15နှစ်အတွင်းအဖေဖေကရင်းနှံချောင်းမှနေ၍ပေါ့ပွားတို့ကပင်ဝရွာမှာနေတော့ကြောင့်ဖဖွားခမရသူသားရက်တောက်တီကိုမမြင်ဘူးခဲ့ပြီဖေဖေကလည်းကျမတို့ရင်းနှံချောင်းလာခိုက်ပင်ဝတို့အတူလာ၍ဖဖိုးနှင့်ဖဖွားကိုကတော်တီခမရတွင်ဖဖွားရှိတွင်ညီဝနေတတ်သည်ဖဖိုးကသာဖေဖေရှိရာမကြာခဏလာတတ်သူမို့အဖေအကြောင်းအလုံးစုံသိလေသည်တခါတည်းရန်ဖေဖေရှိရာရက်ဆိုင်သို့ပင်ဖဖိုးလိုက်သွားဘူးသည်ဘာအောင်မှုဖဖိုးကမျက်နှာထိမျက်နှာထားနေခေါ်လင်းဖေဖေကအရက်တကယ်မမူးသေးပေမဲ့တရင်တရန်ရောက်လာပြီအဖိုးဖဖိုးပခုံးကိုလက်သေးနှင်ထုတ်တတ်သည်ဖေဖေရက်တောက်မလို့လားဟုမသိဟန်ဆောင်၍ဖေဖေကမေးလင်ဖဖိုးကဆဲလိုက်တဲ့ဖြင့်နားတက်၏ခွေးကောင်ဖက်အိုမြန်းမလေးမဆားနဲ့ငါကမင်းလိုငရဲမှချိုးကမက်ကောင်မဟုတ်ဘူးငါနဲ့လိုက်ခဲ့စမ်းမင်းမေတောင်းခိုင်းထားတဲ့စက်တုံပုံကိုစီးရင်ရှင်းအောင်ဖဖွားရဲ့စက်တုံကျွေးမှာစီးရင်မှသာရှိလေရဲ့ဖေဖေလက်ထဲတွင်ငွေမကြံတက်ပြီးဖဲမလဲပတ်ဆံပြီးဖဖိုးကတီးလျက်နှင်ဆုပ်ပေးခဲ့ပြီးငွေတောင်းတက်၏ဖေဖေကမျက်လုံးဝိုင်းလျက်ခေါင်းကိုကုတ်ဖွားရင်မပြီးတော့ရှိရှာပြီးပြီအဖေကကျွန်တော်မခင်လေးရဲ့တစ်တားရဲ့ထည့်ထားလိုက်တယ်ထင်တာပဲအမေခင်လေးရဲ့တစ်တားရဲ့ထည့်ထားရင်အခုရှိမှာပေါ့ကွာမင်းအရက်တောက်ပြလိုက်လို့အခုမရှိရပေါ့ဖိုးဖိုးကတကယ်ဒေါသထည့်လေးရဲ့အငောင်းဝင်သည်ဟာအဖေမှားနေပြီကျွန်တော်အရက်တောက်တာကျွန်တော်ပတ်စံနေကျွန်တော်တောက်တာမခင်လေးစီကတပြားမှမယူဘူးထိုခါမျိုးတွင်မိမိကတားပါကြဝင်ပါပဲတက်လှပြုံးကနေတတ်သည်တစ်ဖက်လေကပြုံးနေတတ်သည်ကျမဒီမိမိကိုတောတအံချင်းချီချူးမိသည်မိမိဒီအရသမားတယောက်ကိုလေးစားထိုက်တော်ခင်မှုအဖြစ်ဘလူမြန်းဆက်လက်ပေါင်းသိနေနိုင်ပါလိကျမဖေဖေကိုချစ်သည်ကရက်ခမလည်းဖြစ်ကျမပေါ်လဲချင်တာနားလဲသူလည်းဖြစ်အဝေးမှာလည်းရှိနေသူမှထားပါတော့မိမိကနှစ်ပေါင်းများစွာအနီးကပ်ပြည့်စုံရသူဖြစ်ရာအရသမားမရအဖြစ်ဒုက္ခမျိုးစုံကိုရင်ဆိုင်ခဲ့ရပါလိမည်မိမိဘလူရင်ဆိုင်ခဲ့ရပါလိမိမိကိုမိကြည့်ဘူးသည်အထမ်းပညာသိမ့်မတ်တတ်သောမြမနိုင်ကင်းဆောင်နှိမ့်ချတတ်သောမိမိကအေးအေးဆေးဆေးပြုံးစွာဖြေခဲ့၏။အော်သမီးရဲ့ယောက်ျားတယောက်စီကစီးစိမ်ချမ်းသာတဲ့ဒုက္ခကိုမျှဝေခံစားပြီးတဲ့မိမတယောက်ဟာအဲ့ယောက်ျားရဲ့ဒုက္ခဆင်းရဲကိုလည်းမျှဝေခံစားနိုင်ရမှာပေါ့။လူတစုံတယောက်ကိုစုံမပြီးပေါင်းသိတဲ့အခါသူ့ရဲ့အကောင့်တွေကိုကိုယူရတယ်လို့သူ့ရဲ့အဆိုးတွေကိုလည်းကိုယူရမယ်မဟုတ်လား။တဖတ်တကြီးရောဘေးရမလဲ။ပါရမီဘက်ဆိုတာထားပဲလေ။ကျမအန်ဩဆောင်ကြီးနေခဲ့ရ၏။ဒါဖေဖေကအရက်တောက်တာတခုပဲပြောစရာရှိရပါ။မိမိနဲ့ဒါပေါ်အင်မတန်သစ္စာရှိရ။အင်မတန်ဝတ္တရားကြည်ပွန်လား။သူ့ဘဝမှာဘယ်သူမှယုံညံ့ထားရဲ့စိတ်ထားမထားခဲ့ဘူး။မိမိစိတ်ညစ်ရအောင်လည်းသူတစ်ခါမှမလုပ်ခဲ့ဘူး။သိလေးစားဖို့ကောင်းတယ်တမီးရဲ့။မိမိကလေးစားရတော့ဖေဖေကိုဖိုးဖိုးကတော့ငါးပါးဒီလာချိုးပေါက်သူအဖြစ်တပြေးတောက်ဆုံးမ၍မပြီးတော့ပေ။အရက်သမားဆိုတာတင်းရင်နဲ့ငရဲကြအောင်ပဲ။အခုလောလောဆယ်လည်းရှိရသေးရဲ့။သူစကားကိုဖေဖေကဆက်စပ်တိမခံပြောတတ်သည်အရက်တောက်ပြီးကျွန်တော်ဘာပြင်းမှမလုပ်ဘူးဖေဖေကျွန်တော်ငရဲမကြဘူးဒါကရှက်စရာလည်းမဟုတ်ပါဘူးကျွန်တော်ကြိုက်လို့ကျွန်တော်တောက်တာပဲတောက်ရုံတောက်တာပါပဲမကောင်းမှုလုပ်တာမဟုတ်ဘူးဖေကျွန်တော်အရက်ကြိုက်တယ်ဆိုတာအဖေစေးတန်ကြိုက်တယ်လို့မျိုးပါပဲ
တမျိုးစီပတ်စံကုန်ခံပြီးတမျိုးစီစိန်ကြကြရှင်မှုတာပါပဲ။ဘာကွာပို့ဖို့ဒီအရင်နှစ်စည်းတံကိုတဒန်းတစားထားတဲ့တဒန်းတစားထဲထား၍နှိုင်းရှင်ရကောင်းလာဟုတော့ပွားမဆုံးရှိတော့သည်။ထို့အခါမှာမိမိကတော့သားပါနှစ်ယောက်ကြားဘသူမှမလိုက်ပဲပြုံးရလျက်ပွဲကြီးပရိသတ်လုံနေလေသည်။ဖေဖေကိုအရင်နှစ်ခွဲခွာရမရသလိုဖို့ဖို့ကိုလည်းစည်းတံနှင့်ခွဲခွာရမရချင်းဖို့ဖို့ဒီအသက်၁၈နှစ်အရွယ်ကလေးကစည်းတံတောက်လာခဲ့သည်ဟုဆိုသည်။မောင် secret တောက်တာမြင်ရင်ဖိုးဖိုးကဆိုရင်တကြီးသားမြတ်တဲ့ secret တိတ်တောက်ရင်အဆုတ်ကင်စားဖြစ်တယ်ဆိုကဖိုးဖိုးဤစီတန်စင်းနဲ့ဒီမောင် secret နဲ့ထပ်ပိုးရမွေးဒီကိုကျွန်မတတိပြုမိသည်မောင်ကလည်းဖိုးဖိုးကိုအားကြည်ဖိုးဖိုးဤစေးဖို့ကိုကင်ကြည့်အမွေးကြီးလေးရဲ့ CO တဲ့စေးမုံလေးတိတ်ထဲကမင်းကြီးကိုစူးစမ်းဖို့ဤဖိုးဖိုးကမောင်ကိုကြည့်ဝေးရှင်မော်သည်ဘာလဲငါမိကစီတန်တောက်စမ်းလို့လားဖိုးဖိုးစင်းနဲ့ကတိတ်မွေးတာပဲဗျာအေးကွာအနှံကလေးရလဲကောင်းတယ်အရကအရသာကလေးကလည်းသိရှိပါရဲ့ဒါပေမဲ့မင်းနဲ့တော့ဖြစ်မယ်မထင်ပါဘူးကာမဖြစ်လို့လဲဖဖို့ရဲ့ဖဖို့ကစေးတံကိုလက်မှလက်ပဲ့ကြည့်ရင်မှောက်ကိုရှင်ပြသည်စေးတံတောက်တဲ့သူရဲ့ဒုက္ခကိုမင်းခံနိုင်မှာမဟုတ်လို့ပေါ့အမီးယာတဲလုံးရှုပ်တော့ကိုကစေးတအိုးတအိုးကုန်သွားပြီဆိုရင်ပြားရီစေးချီတွေကိုခောက်ချတုံပြည့်ရင်လည်းရမယ်ထင်လို့လားတခါတခါစေးချီတွေကစေးတံပိုက်ဝတ်မှာပိတ်ဆို့နေရင်တိတ်ထုတ်ရခတ်တာစေးဥကိုစိတ်ရှည်လက်ရှည်ချစ်ထုတ်စေးပိုက်တံကိုလည်းစိတ်ရှည်လက်ရှည်ရှင်းယူရတာမင်းတို့ secret လို့တောက်ပြီးထိုးချေလှပစ်ချထားခဲ့လို့မရဘူးဖိုးဖိုးဒီသူတောက်နေကြစေးတံဟောင်းကိုအတိထွက်ပိုးရေးခင်တယ်သည်ဖိုးဖိုးဒီစေးတံမျိုးမျိုးကိုသူ့စပွဲအန်ဆာတဲ့တွင်စီတန်းရီထားတတ်တော့လေသူတမျိုးတည်းသာအသုံးတတ်သည်စေးတံဟောင်းဒီသူနှစ်နေသားကြပြီးစေးနှစ်ရရလဲလွယ်ကူသည့်အပြင်မိဆွဲလဲကောင်းသည်ဟုဆိုပါသည်သူစေးဘူးကိုတယောက်ယောက်ကင်သွားလင်သူချက်ချင်းသိတယ်ဒီကောင်တွေစေးဘူးကိုဘလောက်ကြကြဖွင့်ထားမှမသိလုံအောင်လည်းပြန်မဖုံးကြပဲကိုလေရတော်ဝင်နေပြန်ပြီထင်ပါရဲ့ဘာမှတိကျတဲ့ဟာရင်မဟုတ်ဘူးဒီစေးဘူးတဘူးကိုဘလောက်စေးရှိရမှလဲမောင်ကတခါတည်းရင်စေးတံစေးဘူးတခါတလေတခုတလေနဲ့ဖိုးဖိုးကိုကတော်တော်အခါဖိုးဖိုးကပြုံးလျက်ခေါင်းတညင်းကြီးလုံနေသည်ဗာဂျီးနီးယားစေးတံလည်းကောင်းတာမဟုတ်ပါဘူးကွာသူတစိမ့်နဲ့သူအမျိုးသားနဲ့သူမှတချို့စီကတော့ကွာမင်းဖွာလက်ဖြစ်စီတော့အရသာမရှိဘူးဟဲ့ဘဘကစီဆက်တော်တော်ကောင်းသည်ဟုပင်းဝရွာရင်နာမည်ကြီးသည်ဘဘသည်ရောင်းတန်းစီလိတ်များကိုတောက်သူမဟုတ်မိမိကိုယ်တိုင်စီတောင်းတတောင်းကိုစီလိတ်လေးတွေတောက်သူဖြစ်သည်စီလိတ်လေးတော့ဖက်အဖြစ်တနက်ဖက်ကိုဘယ်တော့မှမသုံးပြောင်းမှုဖက်ကိုသာသုံးလေသည်ဘဘအိမ်တွင်မြေတလင်းပြင်၌အရာထွက်စတုန်ီများရုပ်သီးများနှင့်အတူစီရွက်ကြီးများကိုပါတစ်ခါတည်းရန်တွေ့ရသည်ဘဝသည်ဆေးရွက်ကြီးများကိုဝယ်၍အချောက်ခံကာအုံရွယ်ယိုဆေးရိုးတို့ဖြင့်ရောဆက်ပြီးကိုယ်တိုင်ဆက်ဆက်သူဖြစ်သည်မကြီးမဲ့ရေကလေးဖြင့်တောက်တောက်ပြီးအဖွားဆေးနှင့်လည်းအလွန်စိတ်ဝင်စားစရာကောင်း၏ဖို့ဖို့အတွက်ဆေးတန်းဆေးပြုတ်လက်သွားလျင်ဘဝကိုယ်တိုင်ဆက်ဆက်ပြီးသည်ကပို၍စိတ်ဝင်စားစရာကောင်းသည်ဘဝ၏ဆေးတောင်းကလေးသည်တစ်ဆေးဖြင့်တောက်ပပြောင်းလှန်လျက်ဖုံးတမှုမှမရှိအောင်ပိတ်ဖြူဘဝကလေးဖြင့်ဖုံးအုပ်ထားလိရှိ၏အသက်အရှင်အလွန်ကြိုက်သောဘဝ၏ပြောင်းမှုရွက်စီကလေးများမှာတန်ရှင်းတန့်စင်ဖြူဝင်းလျက်ရှိသည်ဘဘွား၏စေးတောင်းကိုဖွင့်လိုက်ရင်စင်းနှင့်သည်မှုပြန်းလျက်စီလိမကြိုက်သောကျမပင်နှစ်သက်မိနေတော့သည်ဘဘွားဆုံးသွားသောအခါဘဘွား၏စေးတောင်းကလေးသည်ဘဘွားစပွဲပေါ်တွင်တတ်မှတ်ထဲရှိနေခဲ့သည်ဘဘွားသည်စီလိဘယ်တော့မှမတောက်ပါနှင့်မတောက်ပါပဲနှင့်ပြောင်းမှုဘက်စီလိကလေးများကိုလိမ့်လိမ့်နေတတ်သည်ကိုကျမတွေ့ရ၏မိမိပြောသောပါရမီဖတ်ဆိုသည့်စကားကိုကျမတော်တော်လက်ခံလာရပြီဖြစ်ပါသည်ကျမကရောမောင်ကျွတ်ပါရမီဖက်အစင်မှာဟုတ်ရဲ့လားဟုတ်ကျမမကြခဏတဏှာဝင်မိဖူဖူဤစေးတဲ့ဖေဖေဤအရက်တို့ကိုဖူဖွားတို့မမီတို့လိုက်ရောခဲ့တယ်လို့ပင်မောင်ဤငှက်မွေးမြူလေးလေးဤဝဒနာကိုလည်းကျမလိုက်ရောစွာလက်ခံရအောင်မြင်ထင်ပါရဲ့မောင်တို့အားလုံးဤအစွဲလန်းချင်းစီရိုက်များသည်ကျမဆက်ဆုပ်သောကိုချင်းတရားပြည့်ရွံ့မှုများမဟုတ်သည့်အတွက်ကျမတို့ကံကောင်းသည်ဟုပင်ဖြစ်သိရပါတော့မည်တားဤနှခွင်းကိုကျမတင်းကြီးခဏမခဏမှုဒီကိုလည်းစောင့်ကြည့်နိုင်ရုံသာရှိပါတော့မည်ဇန်နဝါရီလ1995ကလေးရမဂဇင်း